Realme 7 series ကိုမိတ်ဆက်ပေးသွားခဲ့တော့ကျွန်တော်အနေနဲ့စိတ်ဝင်စားတဲ့ဖုန်းလေးတစ်လုံးရှိတယ်။အဲ့ဒါက7လည်းမဟုတ်ဘူး7 Pro လည်းမဟုတ်ဘူး Realme C 15ပေါ့နော်။ဆိုတော့ဘာလို့လဲစိတ်ဝင်စားလဲဆိုတော့သူ့ရဲ့ဇင်းနှုန်းလေးကြောင်းလို့ပြောရင်ပုံမှန်လိမ့်မယ်။သူ့ရဲ့ဇင်းနှုန်းက13900အဲ့ဒါကမှ RAM 4K storage က 64K နဲ့လာမယ်။ဆိုတော့ဒီဖုန်းเนี่ยကျွန်တော်ဘာကြောင့် attraction ဖြစ်သွားရလဲအဲပြောရရင်ဒီဖုန်းကဘာကြောင့်ကျွန်တော်တို့ sweet spot လေးတွေတော်တော်များများပါတဲ့ဖုန်းတစ်လုံးဖြစ်နေရလဲဆိုတော့ကျွန်တော်အတူတူဆက်ကြည့်ရပါဘို့ပထမဆုံးဒီကောင်ကိုကျွန်တော်မြင်မြင်ချင်းသွားတတိရတဲ့ဖုန်းလေးတစ်လုံးရှိတယ်အဲ့ဒါတခြားဖုန်းတော့မဟုတ်ဘူး Realme C3 ဆိုတော့ C3 နဲ့ဒီကောင်ဘက်ဒီကောင်နဲ့ရှင်မယ်ဆိုရင်အနောက်ဘက်ကပတ်တန်ဒီဇိုင်းတခြားအကုန်လုံးအတူတူပဲအဲ့အဲ့တော့မှဒီကောင်ရဲ့ကင်မရာလေးယောက်ကအခုဒီ Realme ရဲ့ C series နောက်ထပ်ဖုန်းတွေဖြစ်တဲ့ C17 တို့ C12 တို့နဲ့သွားဆင်တော့တတိထားမိတယ်ဆိုတော့ဒီကောင်ရဲ့ကင်မရာလေးယောက်ထဲမှာကင်မရာလေးလုံးအပြည့်ပါပြီးသားအဲ့မဲ့တခုလေးပေါ့နော်ကျွန်တော်ဒီကင်မရာလေးလုံးရဲ့အလယ်မှာ flash လေးထည့်လို့ရတယ်ဆိုတော့သူကဒီ flash ကိုဒီအောက်လေးမှာဘာလို့ထည့်လိုက်တာလဲပေါ့နော်အဲ့ဒီချက်လေးကတော့ဘာရဲမဟုတ်ဘူးအရေးလည်းမကြည့်ဘူးကျွန်တော်မြင်လိုက်တာလေးတခုသိဟိုစိတ်တဲနေနေလေးပုံဝင်မကြလေးတခုထည့်ပြောပြလိုက်တာဆိုတော့အနောက်ဘက်ကဒီဇိုင်းမှာဒီခုနကကျွန်တော်ပြောခဲ့လို့မျိုးပဲ C3 ရဲ့ pattern design အကုန်လုံးသုံးထားသလိုသူ့ရဲ့ texture လည်းပါသေးတယ် fingerprint လည်းပါမယ် okay အဲ့တော့ဒီဖုန်းကကန်ရတာဘယ်လိုနေလဲဆိုတော့နည်းနည်းထူတဲ့အရာတော့ခံစားရတယ်ဘာကြောင့်ထူရလဲဆိုရင်တော့ဒီကောက်မှာသုံးပေးထားတာက 7000 mAh battery ကိုသုံးပေးထားပါတော့။ Okay. အဲ့တော့ဒီလိုထူတဲ့ဖုန်းတစ်လုံးက grade လို့ကောင်းလားဆိုရင်တော့ကျွန်တော်အဲထူတဲ့ဖုန်းတော်တော်များများများသောအဖြစ်က grade လို့မကောင်းမကောင်းဆိုတော့ကျွန်တော်လက်သေးတဲ့သူတွေတော့ပေါ့နော်လက်ကြီးတဲ့သူတွေအတွက်ကျွန်တော်ဘာပြဿနာမှမရှိဘူး။ဒါပေမဲ့ plastic ဖုန်းတော်တော်များများက grade လို့ကောင်းတယ်။ဆိုတော့ဒီဖုန်းကကန်ရတာပြူရတာအခက်အခဲတော့မရှိဘူးခင်ဗျားလက်ထက်မှာကန်ရတာထူထူတဲတဲဖုန်းတစ်လုံးတော့ခံစားနေရလိမ့်မယ်ဒါပေမဲ့ plastic bag ဖြစ်နေတဲ့အတွက်အရင်နောက်ကျောဘက်ကလက်ကချောပြီးလွတ်ကြမှာလေပြူသွားမှာလေမပူရဘူးအဲ့ဒါလေးတစ်ချက်ကတော့မစိုးလို့ပြောလို့ရတယ်ဆိုတော့ဒီကောင်ရဲ့အရှိဘက်မှာဒီဇိုင်းကတော့ဘာမှအပြောင်းလဲများများဆဆမရှိဘူး water drop notch နဲ့ပဲလာမယ် display ဘက်မှာဒီကောင်က 6.5 လက်မှာအဲ့ဒါပေါ်မှာ IPS LCD ကိုသုံးမိထားတယ်resolution နေနေကတော့ဒီကောင်ရဲ့ဈေး23900လောက်ဆိုတော့ကျွန်တော် spec တောင်ကြည့်စရာမလိုဘူး 720p ကိုပဲသုံးလာမယ်ဆိုတော့သိချရတယ်။ Okay ဒီကောင်မှသုံးပြတာ 720p ပေါ့နော်။ဒါကြောင့်ကျွန်တော်ပြောလိုက်တာကိုမမှတ်မိမှဆိုလို့အဲ့တော့ဒီကောင်ရဲ့ display ကဘယ်လိုနေလဲကျွန်တော်အရင်ဆုံးဆက်နာ brightness budget phone တော်တော်များများမှကျွန်တော်တို့အဓိကထားပြီးစမ်းပြတာကကျွန်တော် display ဘက်မှာဆိုရင် brightness ဆိုတာတော်တော်များများလက်သိကြလောက်ပြီလို့ထင်တယ်။ဆိုတော့ဒီကောင်ရဲ့ brightness ကဘယ်လိုနေလဲလို့မေးရင်တော့budget phone တစ်လုံးအနေနဲ့လက်ခံလို့ရတဲ့အနေအထားထက်တော့နည်းနည်းပိုတယ်ပေါ့နော်ဆိုတော့ mirage phone တွေလို့အဲ mirage phone level လောက်တစ်ခုတည်းရောရှိတယ်ဒါပေမဲ့ flagship phone တွေလို့အရင်ကျွန်တော်တို့အဲ link ထိန်နေတဲ့7နိုင် neon တက်တယ်ပေါ့နော်7နိုင် neon အောက်ကြီးမှာသွားတုံးနေလို့အစင်ပြေနေလောက်တဲ့ display brightness မျိုးတော့မဟုတ်ဘူးဒါပေမဲ့တာမန်ထက်တော့ဟိုဒီ mirage level လောက်ရှိတဲ့ brightness တစ်ခုအနေထားမှာတော့ရှိတယ်နောက်ပြီးတော့ဒီကောင်ရဲ့ color တွေပေါ့နော် color တွေကတော့ဟိုကျွန်တော်အမြင်ပြောရရင်ဒါ color မှန်တဲ့ဘက်ထက်သူကနည်းနည်း vibrant ဖြစ်တဲ့ဘက်ကိုသွားထားရလို့မြင်တယ်။အဲ့တော့ resolution ကိုကျွန်တော်အဲ့ဒါနဲ့ပြန်ကာလိုက်လို့ရတယ်ဗျာ။ဆိုလိုချင်တာ resolution နည်းနည်းကျွန်တော်ကဒီ720လောက်ရှိရဲ့ဖုန်းတွေတော်တော်များများနောက်ပိုင်း tweak လုပ်လာတဲ့တစ်ချက်ကိုကျွန်တော်သွားသတိထားမိတယ်။အဲ့ဒါကသူတို့ဒီ color တွေကို vibrant ပြောင်းလုပ်လိုက်တာပေါ့နော်။ color တွေ vibrant ပြောင်းလုပ်လိုက်တဲ့ခါကျတော့ဒီ resolution အဲဒီ 720p ဖြစ်နေဆိုတဲ့ဟာကိုတော်ယုံနဲ့ကျွန်တော်တို့ YouTube တွေပိုင်းကြည့်ပြီးတော့ဒီ720ကနေတိုင်းဒီမပြောင်းဘူးဆိုရင်မသိတာရဲ့အနေထားတစ်ခု level တစ်ခုကိုရောက်လာပြီလို့ပြောလို့ရတယ်။အဲ့တော့ဒီကောက်မှာသုံးပေးထားတာကကို Snapdragon 460 so Snapdragon 460လို့ပြောလိုက်တာ ਨੇ ဒါကျွန်တော်အတွက်တော့ Snapdragon 460 ਨੇ ပတ်သက်ပြီးတော့လုံပေးပြတဲ့လေးလုံးမြောက်ဖုန်းပေါ့နော်တော်တော်များများဒီ460ဆိုတာ ਨੇ ဟာဒီ processor ကြီးကအဟောင်းကြီးလို့လွန်ခဲ့တဲ့နှစ်ကထွက်ခဲ့တဲ့ processor တို့အမှတ်မှားကြတယ်အဲတကယ်တမ်းကျတော့ဒီ460ကဒီနှစ်မှထွက်တဲ့ budget processor အသေးဆက်ဆက်ပေါ့နော်အဲအပြင်ဟိုဒီပုံဝင်လေးလင်းပြောရင် benchmark တွေဘာတွေတိုင်းရင်လည်းသူ့ရဲ့ဒီ budget ဆိုရဲ level အနေထားတစ်ခုတည်းနေနေလေးပူများတဲ့အနေအထားခုမှရှိတယ်။ဒါပေမဲ့တခုရှိတာဒီကောင်အသစ်ထွက်ထားတဲ့ processor ဖြစ်တဲ့အတွက်ကျွန်တော်ကအရာရာတိုင်း application တိုင်းမှာ optimization မရသေးဘူး။ဆိုလိုချင်တာဒီ PUBG ကိုပြောလို့ဆိုရင်လည်း optimization ကောင်းကောင်းတူတူမထွက်လာသေးဘူးဆိုတော့သူ့ရဲ့ performance ကဘလောက် level ထိမှန်းလို့ရပြီဆိုတော့ပုံဒီတခုပြောဖို့အတွက်ကျွန်တော်တော်တော်အဆင်မပြေသေးဘူး။ဒါပေမဲ့တခုတော့ရှိတယ်။သ
tong ara blo ni le so yin no di gao won tong ara experience ka chano khu na pyo do lo we pubg ba nya so lo le ya de now mobile legend ba nya ro ac tatai ya kaung kaung kan so lo ya de so lo chan ne di day to day uses ma le ta man social media tong na ba nya do do han ni ya myo chan ni ya myo ma shi de bu okay da chano 460 ne patat bi chano heavy uses ma lo de ye a twat chaung le phit kaung phit nai ne အဲ့တော့ဒီကောင်က performance နဲ့ပတ်သက်ပြီးဒီ RAM ကလည်း 4GB storage ကလည်း 64GB ဖြစ်နေရလေတဲ့နောက် triple slot ဖြစ်နေရလေနဲ့ပြန်တွက်ကြည့်လိုက်မယ်ဆိုရင်တော့ 13900 ကတန်တယ်လို့ပြောလို့ရတဲ့အနေထားမှာရှိတယ်။ Okay အဲ့တော့ကျွန်တော်ဒီကောင်ရဲ့ camera ဘိုင်းဆက်ပြောပါဘောခုနကကျွန်တော်ပြောဆိုမျိုးပဲဒီကောင် camera လေးလုံးပေါ်မှာဒီ 13MP ဒီ main sensor နောက်ပြီးတော့ 8MP ultra wide လည်းပါလာပြီ 13000 ဆိုတဲ့ဈေးထဲမှာသူ့ရဲ့ပါလာတဲ့ spec လေးရောလှတယ်နောက်ထပ် 2MP macro lens နဲ့ 2MP retro lens ဆိုတဲ့ဟာလေးပါလာဆိုတော့ဒီကောင်ရဲ့ retro lens နဲ့ပတ်သက်ပြီးကျွန်တော်အများကြီးစမ်းဖို့လိုအောင်မယ်တေချာတော့ဒီကောင်ကကျွန်တော်လက်ထဲရောက်နေရတော့နည်းနည်းလေးကြာပြီကျွန်တော်မအားတာနဲ့မစမ်းဖြစ်သေးပါဘူးเนาะအဲ့တော့ကျွန်တော်လက်ရှိ point and shoot ရိုက်ထားတဲ့ပုံလေးထည့်ပေးလိုက်တယ်ဘယ်လိုမြင်လဲဆိုတော့ကျွန်တော်အတူတူဆွေးနွေးကြမယ်ဆိုတော့ဒီကောင်ရဲ့ camera ဘိုင်းလေးကတော့ဘာလဲပြော13900နဲ့ ultra wide ပါလာလေး webcam ဖြစ်တယ်ကျန်တဲ့ဘိုင်းတော့ကျွန်တော်တိတ်များများဆက်ဆက်ပြောစရာမရှိသေးဘူးဒီကောင်ရဲ့အဓိကအားအသာချက်တစ်ခုဖြစ်တဲ့ battery bank ကိုကျွန်တော်ဆက်ပြောမယ်ဒီကောင်မှာသုံးပြတာက 6000 mAh ပေါ့နော်ဆိုတော့ 6000 mAh နဲ့ 720p display နဲ့တော့တွေ့တဲ့အခါကျတော့ကျွန်တော်ဒီကောင်ဟိုတနေ့ဟို2-3 hours လောက်ဝန်းကျင်လောက်ထိဒီ social media သုံးတာပါညာစမ်းဖြစ်တယ်ပေါ့နော်ပေါ့ပေါ့ပါလေး game လေးတွေလည်းဆော့တယ်အဲ့လိုအနေထားမျိုးမှာအခု4ရက်လောက်ရောက်တဲ့အချိန်ဒီ battery ကတဝက်လောက်ထိကျန်နေတယ်ဆိုတော့ battery ကတော့ heavy ခံမဲ့ကောင်ဆိုတော့ဘာမှမများဆက်သပြောစရာတော့လိုတော့မယ်မထင်ဘူးအဲ့တော့ဒီကောင်ကိုအားသင့်တာဘယ်လိုနေလဲ micro usb ကိုပဲတုံးပြထားရဲ့အတက်ချက်တော့တိတ်အားမရဘူးဒါပေမဲ့18 watt ပါလာရဲ့တော့ကျေးဇူးတင်တယ်ဆိုတော့အားသင့်တာမှာလည်း2နာရီခွဲဝန်းကျင်တော့ထိတော့ကြာတယ်2နာရီခွဲ15အောက်ထိပဲအဲ့လောက်ထိပဲကြာတယ်ဆိုတော့ဘာပြောမစိုးလို့ပြောလို့ရရပါတော့18 watt ကို support နဲ့လုပ်နေပြီဆိုတော့လေဟို micro usb တုံးရတာအပြစ်တော့တင်တယ်ဒါပေမဲ့18 watt ပါလာရဲ့တော့အေးရှိစီတော့ဆိုပြီးပြောလိုက်ရတဲ့အကွက်တော့ဖြစ်သွားတယ်Okay အဲ့တော့ဒီ Realme C15 လေးကဘယ်လိုမြင်လဲဘယ်လိုလူတွေအတွက်ကျွန်တော်ရဲ့ review မဆောင်ဘဲနဲ့ကျွန်တော် recommend ပေးနိုင်လဲဆိုတော့ဖုန်းကိုအားအရန်ခံတာအကြာကြီးခံတာလိုချင်တဲ့သူအဲအထူးသဖြင့်တော့ဒီ game တွေကိုပေါ့ပေါ့ပပ game တွေဆော့မှာပေါ့နော် mobile legend တော့ကတော့ဒီကောင် AC တတရရကျွန်တော်အားမခံတယ်ဆော့လို့ရရဆိုရင်အနေထားတည့်ရမှာရှိတယ်အဲ့လိုလူတွေအတွက်ဆိုရင်တော့ကျွန်တော်က recommend ပေးလို့ရတယ်အဲအဲ့လိုမှမဟုတ်သေးဘူးငါတို့က PUBG ပါညာကိုအသေးဆော့ကျင်တာနောက်ပြီးကင်မရာကောင်းတာလည်းလိုချင်သေးရအားလည်းခံအောင်မယ်2000-3000လောက်ပဲတုံးမယ်ဆိုရင်တော့ကျွန်တော်ရဲ့ review လေးထိတော့စောင့်ကြည့်ပေါ့လို့ပြောရင်အဆုံးထိကြည့်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ